จีจีโลมาหลู่เล้าบ่ามาสู่โลเพจูสอดท่าตัวอะพี่อ่ะหลู่ตูตัวอะยะด่าตอกด่าตัวหลู่ตัวตัวตูหนีอ่ะตูอะยะหลู่ตอกเลยตัวใส่ยะสู้ด่าตัวอะหลู่เปล่าด่าไม่ใจบ่เนาะอันเนี่ยอะพี่บ่าหลู่ตอกด่าสู่อะตั้วบียุบิอะมาจีจีโลตั้วไอ้เนี่ยตั้วช่ออ่ะอะตินี่อะวายเบบี้ตินี่ขอว่าจอร์แดนซูโลไอ้แมดโลพี่ตัวอะยังหวดอ่ะอะยินน้องอ่ะลิอะยินน้องอ่ะจ้า2000จ่อละลิอะขั่วจ้า5000เนี่ย8000ละมันดีอ่ะอะดิตูไก่ไล่เปลี่ยนท่าไล่เนี่ยจ้ออ่าก็ไม่ตีจอกซาเนี่ยเปียวอะแล้วดูดิซี้จี้แห่5000จอกเราขึ้นนี่แหละมั้ยยูเล้โลบาพี่โลดงโลสุเลยแหละอกว่าเวไปไหนวะอีดิฮะกระนาปีเนี่ยปีล่ะปีล่ะกระนาไอ้หลุมမျိုးโหซัพพลายเนี่ยไปတော့ไม่อยู่ป่าวจ้ะอแงนั้นหลูๆอ่ะกว่าปีเนี่ยจ้ะนี่ไอ้หลุมสอดีๆๆๆกายเยสวยมันเราไม่ดูกว่าโอ้โฟนนั้นมาโหไม่จีแล้วไม่จีแต่ผู้เลยไอ้หลุเล็ดจาเล็ดจาโหเนี่ยปัดสันไม่จีรู้ป่ะดูมาสู้กว่าไม่ทิ้งนอกแล้วมาอเมปัดสันล้วถ่าได้จีอုံးเลยสุดတော့มาอะล่ะเอ้ดูเลยงาลงเจอมาดาเล่มาตะมุปัดสันล้วถ่าได้บลาวยောက်นี่แหละไอ้หลุจีไข่โอเคเออว่ากูตริยากว่าจ้าญาบัดดิ2เกมไอ้กาสุดเลยนี่แกแม่ดิไอ้เนี่ยเมโลพุ่งหัวจ๋าไงกว่ามาอ้าวดิไอ้ตัวจ๋าตรุอีดิบายจုံนี่มาซุโลอ่ะจังปะซ่าล่วยๆไปทากูญาบักเฉิงนี่บ่เอลูกว่ากูไอ้แขนนี่เฉิงอ่ะตะคาบาเนี่ยกูต้องไม่ตีดูล่วยๆไปทาล่ะตะตีวิสุลีดิอ่ะญาลีเวไปทาล่ะเออโหดิโหดิยาดิเดี๋ยวดิยาดิยาพี่อ่ะอามินีอ่ะတော့လေတနာပါတယ်မနီကကိုယ်သူအရင်တော့အလုပ်ထင်တာဗောနော်အဲ့လိုထင်တော့အာမနီကဟိုဟာဈေးလေးလိုက်ပို့တော့ကြတော့မနီကဒီအလှပစ္စည်းတွေတောင်းရတော့ဈေးလိုက်ပို့တော့ကြတော့သူ့နဲ့ဒီဟာလိုချင်လို့လေမနီကကောက်သွားသေးတယ်ဖေးလို့စောစောစီးစီးလို့စောစောစီးစီးလို့မှအလှလုံးပါမယ်ဆိုလို့ဖေးကြိုးစောက်တာဆိုအဖေကအလှသူ့အတွက်အရက်တာတောက်တာသူကအလှသူ့အတွက်သူနေတာသူအရက်အလှတောက်လဲသူကစိတ်ရမ်းဆိုးတာသူကအလှပြောတာမကြိုက်ဘူးဗောနော်အဲ့ဒါအဖေဘာလို့တောက်တာဆိုအသွားပြီးရုပ်ပြီးမြည်ကြီးတော့သွားအိမ်တာသွားလျှော့อ่ะဒီလားအဲ့ကြီးဝယ်တောက်လဲဝစ်နိုင်တယ်ဆိုအားနဲ့အတင်းနေအဝိုင်းဘေဘီတင်းနေခေါ်ပါကောင်းသွားပြီးတော့အာဟိုပထမတစ်ခါကသူစိတ်ကောက်ပြီးသွားအိမ်တာမလျှော်ဘူးမလျှော်ဘဲနဲ့အာဟိုမှာရေဒီပါကြီးလဲရှိုးသေးတာသူအတင်းနေလိုက်ချင်တာပေါ့ကောင်းဘဲနဲ့သွားကောက်ပစ္စည်းတွေသွားဝယ်တော့ကြာမဆက်အောင်လေးအာနဲ့ထားထားခဲ့ပြီးတော့မှလာလို့ AC လိုက်ပို့မယ်ဆိုတာဖေးကိုခေါ်ပြီးတော့အာဈေးမှာသွားတော့ကြာသူဒီအိမ်ကြီးလေးဟိုဂျော်ဒန်ဆိုးလို့အိုက်မက်တို့ဖေးတို့ကအရန်ဝတ်တာအရင်တော့ကလေအိုက်ဟာပဲအရင်တော့ကြာ2000ကျော်လောက်လေအခွက်ကြာ5000နဲ့8000လောက်မင်းမနီးရအဲ့ဒီသူကင်လိုက်ပြန်ချလိုက်နေဆိုအာကောမတီကြောက်စားနေတယ်ပြောလားလည်းသူလေးဈေးကြီးတယ်5000ကျော်တော့ဖြစ်နေရမလားယူလေးလို့ဘာဖြစ်လို့တော့လို့ဆိုလေတကယ်လားဆိုယူလို့ဘယ်လဲယူမှာလဲကြိုက်တော့ယူလို့ဆိုပြောတာပေါ့အခုကဝယ်ပေးနိုင်သွားပြီလေဟုတ်ဘယ်လိုမျိုးခံစားလဲလွေးတယ်လေးပေါ့ဩဘယ်လိုမျိုးခံစားတာပေါ့ဘယ်လိုနဲ့နှိုင်းစားလို့မရဘူးလေဝယ်ပြီးရအငြင်းတယ်ဒါလေးအငြင်းတယ်ဟိုကျွန်တော်ကလည်းဝှစ်ချင်ကောင်းနေတာပဲဝှစ်ချင်တယ်တထယ်ဝင့်ဝေးရသေးခေတယ်ဝှစ်ချင်ကြောင်းအဖေအလိုအဖေအရင်အလိုဒီလိုသူဒီအိုက်မတ်တို့ဒီဝိတ်ဒီပလေကတ်တို့အရန်ဝတ်တာသူကြံတဲ့ဟာသူ့ကိုဆင်လို့မရလို့အရန်ကောင်းကြတယ်လို့ဟိုလုံးနေရကျွန်မလို့ဟုတ်တယ်ဟိုအရင်ကသူ့အင်ကြီးလေးဆိုလဲသူကစီကန်းရှိတယ်အဲ့လိုမျိုးတမီးတို့တာမီးညောက်ကစီကန်းမရှိအဲ့လိုအစ်တေဝယ်လိုက်ပြီးဒေါင်းတို့ပါတို့အဲ့လိုမျိုးဖေကကြသူ့ဟာလေးသူ့ဟာသူထားရအဲ့လိုအဓိကတော့ဟိုဘဝကိုမမေ့ဘူးပေါ့လीဟုတ်ကဲ့ဟုတ်အဲ့လိုမျိုးရိုးချင်းသွားဖြစ်တယ်ဘဝကမေ့ဘယ်တော့မှမေ့ကောင်းတဲ့အရာမှမဟုတ်တာဘဝကကိုဘယ်ရက်တက်လာဆိုတာအမြဲတမ်းအဓိကလည်းမေ့တို့ရဲ့ဆုံးမတွေကြောင့်ပေါ့နော်အဲ့လိုဘဝမမေ့တာဘယ်ဘယ်တော့မှမမေ့ဘူးသင်ဘဝမေ့လို့ရရတဲ့အရာလည်းမဟုတ်မေ့အပင်နဲ့ရင်တွေ့ပါမယ်လို့ပါမေ့ပင်နဲ့ရင်တွေ့မယ်လို့ပါဟုတ်ကဲ့ဟုတ်ဟုတ်တယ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 ်ဒီမှာလေးမျောလင်းချက်လေးအောင်ပါဟုတ်အဲ့လိုပါပဲ။ဘာလို့ဆိုတော့ဗုဒ္ဓအဆုံးမနဲ့ငငယ်လေးကအမေတို့ဒီအဆုံးမရည်နေဆိုတော့ဟိုလူကြီးမသိရမယ်။အဲ့အဲ့လိုမျိုးပေါ့နော်။အဲ့အဲ့လိုလေးဆိုတော့ကြာတော့ဒီတိုင်းပါပဲဟုတ်။အဲ့လိုပါပဲ။ငငယ်လေးကတင်တာကြောက်နိုင်ရင်ဟိုကဒီဘဲကိုဖွင့်ချလိုက်တယ်။အဲ့နေပစ္စည်းမဟုတ်ဆိုရင်ကျွန်တော်ကခါလဲမေးတာအဲ့ဘယ်တော့ခိုးလို့တော့ပြရလဲ။တခိုးချာမဟုတ်လေမဟုတ်ဘူးလေ။သူတတိမှငမမကျွန်တော်ကထားတာ။တော့ဆိုတော့မရဘူး။မရဘူးလို့ငငယ်တော့ပြောလိုက်လေကြောင်းတက်မလားမလုပ်နဲ့တစ်ခါပဲရိုက်ဘူးတဲ့ကြောင်းပြေးလို့တစ်ခါပဲရိုက်ဘူးကြောင်းပြေးလို့ရောက်တာဟိုဟာလေကြောင်းတက်မလားတဲ့ထမိန်ချော်မလားတဲ့ဆိုတော့သူကမအစ်ထမိန်ချော်ရမယ်ဆိုပြီးတော့အဲမစ်ထမိန်ချော်မယ်ပေါ့သူကချော်မယ်ထမိန်ဆိုတော့သူကသူ့ဖေးရိုက်တော့တလန်းလုံးရိုက်သွားတော့တစ်စမမြည်ပြီတော့ထမိန်ချော်မယ်ဟုတ်လားတော့ဒီလိုလည်းရိုက်ဘူးတမီးရမယ်မစ်ထမိန်ချော်မယ်ပြောတာအေးရကောက်ရုပ်ရည်ယူကပဲဖြစ်တယ်ဟုတ်ကဲ့ဟုတ်ပြောကြတယ်ပုံမှန်ဘယ်လိုခံစားရလဲအဲလူတိုင်းကအလှကိုကြီးရှိပါတယ်သူ့ဟာတူပေါ့အဓိကတော့လေဟိုလူတယောက်ရဲ့မျက်နှာဆိုတာစိတ်နဲ့ပဲဆိုင်တာစိတ်နဲ့ပဲဆိုင်တာစိတ်ကိုပဲဟိုဘယ်လိုပြောရမလဲကိုအရှိအရှိတိုင်းထားအဲ့လိုမျိုးဆိုတော့တော်တာသူ့ကိုစိတ်ကထွက်လာလိမ့်မယ်ဥက္ကလုံပဲလုံးအော်ဟုတ်ဟုတ်ဟိုဒီလိုမျိုးဟိုလှုံလိုက်တန်းတာအောင်ဒီလိုမျိုးဟိုလူလူတူလူပြမောင်ရောင်လေးဖြစ်လာအောင်အားပေးပြီးတော့ရှစ်ပေးကြတဲ့အလုပ်ခေါ်ပေးကြတဲ့ဟိုလူတွေအကုန်လုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ပြီးတော့အဖေနဲ့မိနဲ့ကိုဒီလိုမျိုးကောင်းကောင်းမွန်မွန်အဲ့လိုထားနိုင်အောင်ပေါ့နော်အဲ့လိုအလုပ်တွေခေါ်ပေးရပေါ့ကိုကျေးဇူးရှင်ထမင်းရှင်နေအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ဆက်ပြီးတော့ရှစ်ပေးကြပါလို့ဟုတ်